အားလုံးမင်္ဂလာပါအခုမှကျွန်မတို့ channel ကိုအသိက်ရောက်လာတာဆိုရင်တော့ညီမကနှင်းနှင်းယူဖြစ်ပါတယ်ဒီ channel ကနေပြီးတော့ဂျပန်နိုင်ငံမှာလှုပ်လှုပ်ချင်းသူတွေဂျပန်စာလေ့လာနေသူတွေအတွက်ဘူတ္တဒရစရာအကြောင်းအရာတွေကိုထုတ်လွှင့်ပြနေတာဖြစ်ပါတယ်ဒီနေ့ပြောပြချင်တဲ့အကြောင်းအရာကတော့အရင်အခေါက်တည်းကလေးကတောက်လျှောက်လွှင့်လာခဲ့တဲ့အင်တာဗျူးနဲ့တက်ဆိုင်တဲ့ဘူတ္တဒရစရာအကြောင်းအရာဖြစ်ပါတယ်နောက်ကလေးတစ်ခေါက်ကအင်တာဗျူးမှာမင်းလေးရှိတဲ့မင်းခွေးနေဆိုပြီးတော့ ထုတ်လွှင့်ထားတဲ့ဗီဒီယိုရှိပါလေနော်။ဒီထည့်ရမှာနံပါတ်1အမေကွန်ကိုပြီးခဲ့တဲ့အခါကအထုတ်လွှင့်ထားတာဖြစ်ပါလေ။ဒီအခါမှာတော့နံပါတ်2နဲ့နံပါတ်3မိကွန်ဖြစ်တဲ့ကိုယ့်ရဲ့အာတာကျက်တူအာနေကျက်တူကိုဘယ်လိုပြောမလဲဆိုတော့ဒီမှာပြောပြသွားကြပါမယ်။နင်နီရဲ့အာတာကျက်အာနေကျက်ဆိုတာတွေကမြန်မာအင်တာဗျူးတွေမှာတော့တိုက်ပြီးတော့မေးလို့မရှိပါဘူး။တော်တော်ဂျပန်အင်တာဗျူးမှာတော့မဖြစ်မနေအပြောရတဲ့အကြောင်းအရာတွေဖြစ်ပါလေ။ ディアタジェアニチェソだからねルティオよにぴゅぴんもかえいねあむあじんも言おうだわけ。それでアタジェアニチェを日本語がえ、アタジェそういうんちょしょると言え欲しい読みも言えば。アニチェ子はたんしょると言えよわみと言えば。それでインタビューでもやった後ぴん言うらしいだがちょしょを教えてください。ともほ読みを教えてください。さてぴん え、インタビューでとか面白いしばれ。だけどね、あなっちゃっそういうね、単語を教えてください。弱みを教えてください。玉もんにね、あなたの弱みは何ですか?そびろ、面白いしばれ。日本インタビューでまがバチャん地あたちゃんあにちゃんを見やれそうでからတော့このね、あろうとるののていうあたちゃんあにちゃんติကိုទីថាခြင်းအပြင် तू ね、kait にれあるくこぼの。え、ペエるやま え、介護山に出てるってちゃんもろ、あたちゃん、あにちゃん弟をえ、目違ってね、見れしてたဖြစ်ပါတယ်。うま投いてばろ、あにちゃんがルア苗に塞が描わらမျိုးသိပြီးတော့မကြိုက်ဘူးတော့え、ဒီလိုမျိုးဆိုရင်လူအမြိုင်းနဲ့သိဇာမပြတ်တတ်ဘူးတော့ဒီလိုမျိုးဆိုရင်ဥမာဆောက်တောက်ဆိုင်လိုနေရာမျိုးမှာဆိုရင်သူ့ကိုဟောမှာဟောဆိုတာဒီကစမားဆက်ဆိုင်ရတဲ့နေရာပေါ့เนาะ。ဟောမှာသိပြီးတော့အလုပ်ပေးလုထတာကမသိတောဦးလေ။ဆိုတော့အခုလိုမျိုးပေါ့เนาะအတာချက်၊အာနေချက်弟ကိုသိထားရင်နေရာမှာသူ့ကိုအလုပ် เออบะจังอย่างเงี้ย तू เนี่ยปูไปแล้วตื่นตอมเลยโซราห์กูวีควยเลยยามาဖြစ်ပါเลยที่ตัวจอมไม่รู้เมราဖြစ်တယ်โซเร่ตัวจอมไม่รู้อินเทอร์วิวเนี่ยมากูเนี่ยอ้าตาเจอ้าเนเจกูอํามาอไตล์เปาะโหลอับปาระอ้าตาจังมาဆိုရင်กูก็ตัวเนี้ยရှင်ไล่เองป้อเนาะกูก็ดีโลญาမျိုးมาอ้าตาเร่ဆိုราก็ชีก้องชีบาเลยมั้ยอะหาวเตช่าชาจีบา ဆိုအဥမန်ထားလိုက်ပါတော့ကျမရဲ့အတာချက်ကမှဉဏ်ကောင်းတယ်မှဉဏ်ကောင်းတယ်ဆိုတော့ဘာမဆိုအလွယ်တကူမှတ်နိုင်တယ်ပေါ့လေဒါကိုဂျပန်လိုပြောမယ်ဆိုရင်わたしの水泳みは何事も簡単に覚えられますတルメပြောလို့ရတယ်ဒီကိစ္စမှာဆိုလွယ်လွယ်လေးနဲ့မှတ်နိုင်တယ်ဒါဆိုရိုးရိုးပဲလေသူများလည်းမတူဘူးသူကပို့ပြီးတော့မှဉဏ်ကောင်းနေတာဒါမျိုးကိုပြောလို့ရတယ်နော်အခုဒီအခုကျမပြောသွားရတဲ့ဒီわたしの水泳みは何事も簡単に覚えられます 비자가고니 n4 텐타비다둘이소이인남을낸세야자창니더마특쿠마마빠우노아쿠인터뷰라피레글레리도도며며가창마도도며며가벨루피짜레소러며마루신사오신사삐로아이자게루니구겔마트랜슬레이트룩삐어샤자레소러구겔마트랜슬레이트룩삐어샤자레에카자러호벨루뵤인까우몰레구겔가트랜슬레이트고트랜슬레이트소레카자러디사예레카마똥네 စကားခက်ခက်ကြီးနေလိုဘောเนาะအဲ့ဒီစကားခက်ခက်ကြီးတွေကိုကြက်ပြီးတော့အင်တာဗျူးပြင်နေကြလို့တချို့လည်းတွေ့တယ်ဆိုတော့ဒီ Google ရော Google Translate တို့ဘာတို့ကဒီထွက်လာတဲ့စကားလုံးကြီးတွေကတခါရကြတော့လေဒီလိုမျိုးအခုလိုမျိုးအင်တာဗျူးလိုမျိုးစကားပြောတဲ့ခါမျိုးတွေမှာမသုံးတတ်ဘူးဆိုတော့ကျွန်မပြောဆိုလိုကျင်ながらအဲ Google Translate ကိုအားကိုးပါနေ and for the Japanese level နဲ့စာစီပြုတ်လေရတဲ့စကားတွေအများကြီးရှိပါတယ်ဆိုတော့အင်တာဗျူးပြင်နေအလွယ်ကူဆုံး simple အခြ iku, iro, ေခံကြရတဲ့စကားလုံးမျိုးကိုတုံးပြီးတော့အေးပြောကြရအောင်မှာအင်တာဗျူးဖြေလေဆိုတာကစာမဘွဲတော့စာမဘွဲဘဲတူတူလေးပဲအခုလိုမျိုးပေါ့နော်သူနဲ့ကိုယ်နဲ့စကားပြောနေတဲ့ပုံစံအတိုင်းမဖြစ်တဲ့တော့ကြောင်မလို့ခိုင်ကစကားပြောနေမှာတုံးနေအခြေခံကြရတဲ့စကားလုံးနေသူများနားလည်အောင်ဘယ်လိုပြောမလဲဆိုတာကိုစဉ်းစားတာကကောင်းပါတယ်နော်ကိုကဗေနေရမျိုးမှာအားတားလေဆိုတာကိုစဉ်းစားကြည့်ရင်အရှိုင်းထွက်လာလိမ့်မယ်တယောက်နဲ့တယောက်ကတူတာမဟုတ်ဘူးတခြားကြတော့ပေါင်းသတ်ဆက်ဆံရရင်အရင်ကောင်းတယ်တငငချင်းတွေအရှိုင်းရှိတယ်ပေါ့နော် ဆိုတော့အဲ့အမျိုးလေးပြောလို့ရတယ်။ပေါင်းနေဆက်ဆက်ရေကောင်းနေကျမမတငယ်ချင်းနေအများကြီးရှိတယ်။အပေါင်းသူနေအများကြီးရှိတယ်။ဘသူနဲ့မဆုံတဲ့အောင်ပေါင်းနိုင်နေပေါ့နော်။ဆိုတော့အရင်ဥစ္စာကိုလည်းပဲဂျပန်လိုပြောမယ်ဆိုရင်ဝါတာရှိနောဆူယိုမီဝါ誰にでも中よく慣れます။အခုလိုလိုလေးပြောလို့ရတယ်။တက်နိုင်ပြီးဟိုအင်တာဗျူးမှာလေစကားလုံးအခက်တိမသုံးသိကြဘူး။ကျမတို့ကကြတော့လေနိုင်ငံခြားသားလေးဖြစ်ရတဲ့ကြောင့်မလို့စကားကိုလွယ်လွယ်ပြောကြရအောင်။ 協調性がありますぽのあられあるであろうねてめんအောင်ပေါင်းတင်းဆက်ဆက်နိုင်တယ်လို့ပြောတာတတကူကနိုင်ငံသားဖြစ်တဲ့ n4 ကိုမှအောင်ပြီးုံမဲ့ရှိတယ်လို့ပေါ့မှာတချို့ကကြတော့ n2 လို့ပါတော့လေ့လာထားရတဲ့သူတွေပေါ့နော်နိုင်နိုင်နင်းနင်း grammar လည်းနိုင်နေစကေလုံးတွေလည်းနိုင်နေဆိုရင်တော့စကေလုံးခတ်ထားလည်းတုံးလို့ရပါတယ်တချို့ကကြတော့ level ဒီရှိပဲနည်းဥမာထားလိုက်ပါတော့ andu kyochou sei ga arimasu ready jukugo lu khaw mla kanji na long sin dare ha ga tototale level mye mla level mye no belu khaw mla ko ne ma kai hyi de level ya saka long ni o yu thoun ni de pon thain myo pao de so raw ho belu khaw mla long ma ma tong ya u lu pyaw dar ma hoh bu ko ne kai hyi de level saka long o tong hin po bi lo na thoun ya le tu ga na thoun ya la kaung de so akhu u ma pi dar na khu shi bi no naw thoun ta khu a ja raw u ma eh zwe zwe ji de bo le ペロくもそうえ、なおそううちズエもしょべね出てて。いい状態がじゃろね。ととにゃにゃインタビューဖြေနေတူဒီအလုပ်ပြောကြတယ်နော်。私の寿命は最後まで諦めないで頑張ることです。ととみやみやにゃにゃပြောကြတယ်ဒီစကားလုံးကိုနိ。そろဥပမာဟိどれどれုဟာဗောနော်တူရတူရှင်အောင်ရှင်မှာဗော။အဲနောက်ဆုံးအထိズエもしょべね調査で。လူပဲကျမကနောက်ဆုံးအထိズエもしょべね調査でလူပြောလိုရတယ်လို့။အဲကျမနဲ့ โอ้ตะชาเดียวบ่เนาะตะชาเดียวก็เลยน้องสงอดิ쇠ม쵸베니조사ได้สุบิรพอก่วนชีเลยถ้ากอัตตาเจจินแกตะไคจะตั้วปิยตูดเตะเลยตลอดทีมาอาเยจีดากะไม่ตูดดากะเป็นญาเลยสร่อจม้ากะเบกิจสามาน้องสงอดิ쇠ม쵸베니조사แกเลยสร่อจม้าเยสตอรี่เนี่ยตะชาไอ้หลือမျိုးสุย้อมิสุบิยเปียวหนิเดดูเยสตอรี่ก็รอตูดจิม้าตูดเบคุณน่ะเปียวลุเบ ញញកောင်းដែរຫມັ່ນញញកောင်းដែរဆိုတော့ຈັງມາປ ્યો ລໍຕາຈະແຍກກັນລະປ ્યો ກາງປ ્યો ລີແມະໂຕໂຕຕູກະ બ્લ ູກိສາມມາຫມັ່ນញញກາງປີລະຈັງກະ બ્લ ູກိສາມມາຫມັ່ນញញກາງຫມືລະဟູ બ્લ ູ બ્લ ູປုံຊະမျိုးຫມັ່ນໄນໄດ້ဆိုတာກະຕູນັ້ນຈັງແມນຍາມາດູລະອູອັນນາມາໂກປາຍສະຕໍຣີຜິດຕິອະຄູຈັງປ ્યો ວ່າແລດີອັດຕະເຈຈເຕົງຄູບໍນໍຫມັ່ນញញກາງໃນປောင်းນີ້ສັດສາຍຍກາງໃນນອກຊ້ວຫມະຊົ່ວ တူတူဒီတုံးခုကိုတည်တချာချာရှင်းပြနိုင်နေတဲ့စတိုရီကိုမှရှိလာဆိုတော့အရင်စဉ်းစားမရှိဘူးဆိုရင်အဲမပြောတာကောင်းတယ်ဘာဖြစ်လို့လဲဆိုတော့ဥမှထားလိုက်ပါတော့ဒီမကမှတ်ညံကောင်းတယ်ပြောလိုက်တော့ပြောပြီးဟောဘက်ကအင်တာဗျူးစစ်တဲ့သူကလေးပြန်မေးလာမှာပဲဘယ်ကိစ္စမျိုးတွေမှာဘယ်လိုမျိုးဘလောက်မြင်မြင်မှတ်နိုင်လဲဆိုအဲ့အချိန်မှာကိုယ်ရေကိုယ်ဘယ်စကားမဟုတ်ရင်ကိုယ်မှာပြောစရာစကားမရှိပြီအခုအကူအမဆက်ပြီးတော့ကိုယ်ရဲ့အတ္တချက်ကိုစဉ်းစားမယ်ဆိုတဲ့သူတွေက အဲအမ eh, um no, si si um ှားထ no? ားလ e ိ ga, iro, iro, ုက်ပါတေ um ာ er bo, no? ့နော်။ကိုကတက်ကတူတက်ခဲ့တယ်။တက်ကတူကြောင်းတက်ခဲ့တယ်ဆိုရင်လည်းပဲကြောင်းမှာဘယ်လိုကိစ္စမျိုးတွေမှာကိုကပူပြီးတော့စိတ်ဝင်စားပြီးတော့ဆောင်းရက်နိုင်စွမ်းရှိလေ။ဥပမာထားလိုက်ပါတော့ကြောင်းမတက်ခဲ့ဘူးပဲထား။တချို့ကြတော့အလုပ်လုပ်ကြတယ်ပေါ့နော်။အလုပ်လုပ်ရင်လည်းပဲလုပ်ငန်းထဲမှာဘယ်လိုကိစ္စမျိုးတွေဆိုရင်ကိုကသူများတက်ပူပြီးတော့တာပြီးတော့လှိမ့်နေမြဲမြဲလောက်နိုင်လေတို့။ဘယ်လိုကိစ္စတွေဆိုရင်ကိုကပူပြီးတော့ပေါ့နော်။ကြွံ့ကြွံ့ကျင်ကျင်ဖြစ်လေတို့။ เออดีแท้มามาอลุอลุเนี่ยดิไม่ซ้ายอยู่ปอนเนาะคนน่ะปองนี่สัสๆอีอปาโอ๋วินแล้วพี่รอตีฆ่าไนซวนนี่อปาวินอกงงงปอนเนาะโกเจ้าของกูเปลี่ยนบิ้วสินษาจีบาอัต16 25เนี่ยละอดีก็รอดีอเลแดนอะถะตันจองตัดแค่อะล่ะมะล่ะสรเอาไอ้ที่เคส่าก็ตึกปิแล้วไม่แม่หมี่กูไปท่าไล่ปารอดี25เนี่ย25เนี่ยนอกไปปอนเนาะอัต20 25เนี่ยจามาสรอย่างตะกตู่ตอดตอดละกองอลุลุตอดละกองลุกแจอยู่ด้วยจอมรู้ အတောတန်လူကြီးဖြစ်နေပြီဗောနော်ဒီကာလမှာဖြစ်ပျက်တဲ့ကိစ္စတွေကတော်တော်များများမှတ်မိနေတတ်ပါလေဆိုတော့အဲ့လိုမျိုးကိစ္စတွေကိုစဉ်းစားကြည့်ပါနော်ကြည့်ဒါဆိုရင်ဆက်ပြီးတော့အာနေကျကိုစဉ်းစားကြည့်ရအောင်မာအာနေကျဆိုတာကကိုယ့်ရဲ့အာနေကျကိုဘာကြောင့်သူများကိုပြောရမှာလဲဆိုပြီးတော့အာနေကျကိုမပြောချင်ဘူးဆိုတဲ့သူတွေလည်းရှိအောင်ရှိနိုင်မြင်ကိုယ့်ရဲ့အာနေကျတချို့ရှိတဲ့တဲ့အာနေကျပြောပါဆိုကျွန်တော်ကအာနေကျမရှိဘူးဆိုပြီးတော့ပြောတတ်တဲ့တိလာအဲ့ဒီဟာလည်းမဟုတ်သေးဘူးနော်အာနေကျမရှိဘူးဆိုတော့လူတိုင်းမှာအာနေကျရှိတယ်အားလုံးက โอ้ဘယ်လိုကောင်းလဲပတ်ဖက်ဖြစ်နေတာမဟုတ်တာဘူးလူတိုင်းမှာအာသာချက်ရှိတယ်လို့အာနိ ệt ချက်လည်းရှိတယ်။အာနိ ệt ချက်ကိုမပြောတတ်ဘူးဆိုရင်ဂျပန်အင်တာဗျူးမှာဘယ်လိုထင်မြင်တဲ့လဲဆိုရင်ဒီတယောက်ကကို့အကြောင်းကိုတော်တိတိကျကျတိအောင်လို့စူးစမ်းလေ့လာခြင်းမရှိဘူးဆိုတော့အဲထင်မြင်ယူဆချက်ပေါ့เนาะအဲ့လိုမျိုးဖြစ်တော်တဲ့တဲ့တောင်မလို့ခုနကတော့ပြောလို့အာသာချက်ရှိတယ်လို့အာနိ ệt ချက်ဆိုတာလည်းပဲတိတိကျကျစဉ်းစားထားပါခုနကတော့ဒီအာသာချက်မှာကျွန်မပေးခဲ့တဲ့ဥပမာတွေလို့ပဲပြန်ပြီးစဉ်းစားကြည့်မယ်ဆိုရင်ဒီအာနိ ệt ချက်မှာဆိုရင် က <music> ျွန်တော်ရဲ့အနေချက်ကမေ့လျော်တယ်ပေါ့ဒီလိုမျိုးပြောလို့ရပါတယ်ဆိုရင်မေ့လျော်တယ်ကိုဂျပန်လိုစဉ်းစားကြည့်ရအောင်နော်မေ့လျော်တယ်わたしの弱みは物事を早く忘れてしまいますてるမျိုးပြောလို့ရရည်နော်物事をたりまあちゃうやろバロをပြောလို့ရည်နော်わたしの弱みはえ、早く忘れてしまいますとပြောလေရည်しまうことですそびろပြောလေရည် now yoami so ba shi om um le so yin totot mya mya ga pyo le shi da do kin cho su lu paw no kin cho su lu sa ga se lu sha da paw no se lu sha da so ba myo le so u ma interview phi ya do me do sa mo pwe shi de do da myo ti ya yo ne eh ko mu twe bu de tu ne paw no pa ta ma u song twe ya ma do da myo so yin kin cho se lu sha da paw no eh da le be yoami so bi yo pyo lu ya de now ta khu ba shi om le so yin eh di mya ma na ngain ga chang da de totot mya mya ga pyo le shi de a ne jet ga do え、アナででぼの。アニョする。アナででぼ。え、ディロミュねပြောるやれ。アニジェそうだが、アニジェそれてตบตบはが、こうまあいうルミョちょいんジェぼの。アニジェしにれるちゃんの9が、ディアニジェちゃん苦悩にれれそれ記事にて。だからものうまみれれそういうインタビューしてる人が別に見てないでれそういう。見んだそういう เออအခုတလောပေါ့နော်အခုတလောဆိုတာဗာကိုယ်ရအနစ်ချက်ကမေ့တက်တဲ့ဖြစ်တဲ့တကြောင်မလို့အဲဒီသိမ့်မိใจငယ်ကာလာတလောအခုတလောပေါ့နော် సైకి င်းဆိုပြီးတော့မေ့တက်တယ်အခုတလောမင်းအဲ့လိုမျိုးမေ့ပြီးတော့ဟိုဘယ်လိုခေါ်လဲဒုက္ခရောက်တယ်လို့ခေါ်မလားအဲ့လိုမျိုးကိစ္စတကူကိုမေ့ဟာတယ်စတอรี่လေးရှင်းပြပြပါဆိုလေးဟာမျိုးမေ့တက်တယ်မေ့တက်တဲ့တကြောင်မလို့ကိုက pero berung a budu wa chanaw ko blo ma lai de ha ko chanaw ga me bi do tu ko ai u sa lo mai pe mi ko lo kan bo na to khu khu shi ma bo da ko ye a ne jet so yin ai story ba ko ma shi ni tet de so ai thi ko sin sa ba no me la tet de twa cha mlo နောက်တစ so ်ခ so ုအာန so no ိစ so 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 ္စကိုပြောတဲ့အခါမှာခုနကပြောလို့ပဲကျွန်တော်ကခဏခဏမေ့တတ်တဲ့တော်လောက်ကောင်းမေ့လွယ်တဲ့တော်လောက်ကောင်းနောက်ဆိတ်လုံရှာတော့တော်လောက်ကောင်းအဲ့ဒါဆိုရင်ဒီကိုယ့်အာနိစ္စမလားအာနိစ္စကအာနိစ္စအတိုင်းကြီးပဲရှိနေတယ်အာနိစ္စဖြစ်တော်လဲပဲဒီအာနိစ္စကိုကျွန်တော်ကစ조사ပြီးတော့ပြုပြင်ပြောင်းလဲနေပါတယ်ဆိုပြီးတော့တက္ကုတ်ခုကို조사နေပါတယ်ဆိုတဲ့ဟာပါတွေ့ပြီပြောပါအဲ့လိုမတွေ့ပြောရင်အဲပြောရမယ်ဆိုရင်ဒီအာနိစ္စဆိုတာလူတယောက်ရဲ့မိုင်းနပ်အပိုင်းဖြစ်တယ်အဲ့မိုင်းနပ်ကပလပ်ဖြစ်မလားတော့ဦး ဆိုတော့ minus dot minus ပဲ minus ကိုပြောတာပဲဒါမဲ့အဲ့ minus က plus ပြန်ဖြစ်တဲ့ဖြစ်အောင်အဲပြုတ်ပုံပြုံးနေရှိတယ်ဥပမာမေ့လွယ်တဲ့လူဆိုရင်အဲမမေ့အောင်လို့အခုဆိုရင်အဲအထက်လူကြီးကကျွန်တော်ကိုကိစ္စတစ်ခုခုပြောရင်ချက်ချင်းကျွန်တော်နှုတ်ဆောင်ဥမာမှတ်တဲ့တော့လကောက်တော့မွင့်လေပဲဒီအမီကပေါ့နော်တစ်ခုခိုင်းရင်အဲ့လိုဆိုအောင်မေ့မှာဆိုလို့နှုတ်ဆောင်မှာမှတ်တဲ့တော့လကောက်တင္င္းချင်းညိနေတွေ့ဖို့ချိန်းဆိုထားရင်လေမေ့မှာဆိုလို့နှုတ်အဲ ပြပြပြင် Gamma ကလန်တာမှာပေါ့เนาะကိုယ့်ရဲ့ဒိုင်ရီမှာမှတ်ထားတော့လေကောင်ဒီလိုမျိုးနေကျွန်တော်ကနောက်ကိုမေ့ပြီးတော့ကိစ္စတခုကိုမလုပ်ဖြစ်တဲ့အမှားမျိုးပေါ့เนาะမဖြစ်အောင်လို့ကိုယ့်ရဲ့ဒီအားနည်းချက်တော့အားနည်းချက်ပဲဒါပေမဲ့ဒီအားနည်းချက်ကိုဒီလိုမျိုးနေလို့ပြီးပြင်ပြောင်းလဲနေပါဒဲဆိုတဲ့အထိပြောနိုင်ရပါတယ်နောက်ခုနတော့လေးပြောရဲကင်းချောစုလို့ပေါ့เนาะစိတ်လုံရှာတယ်ဒါပေမဲ့စိတ်လုံရှာတယ်အရင်အမြစ်ကိုပြင်ပြီးတော့ဆန်းစစ်မယ်ဆိုကြီး ဘာလိ <S <s ု့စိတ်လူရှားရလဲဘာလို့စိုးရင်တာလဲမှားသွားရင်ဘယ်လိုလုပ်မလဲတော့ပထမဆုံးတွေ့တယ်တူနေစကားပြောမှမှားသွားရင်ဘယ်လိုလုပ်မလဲတော့အင်တာဗျူးဖြစ်မယ်ဆိုရင်အင်တာဗျူးကိုမှမှားပြီးတော့ပြောမိပြီအင်တာဗျူးကြသွားရင်ဘယ်လိုလုပ်မလဲတော့ဒီလိုမျိုးစိုးရင်စိတ်ကြောင့်စိတ်လူရှားရတာဖြစ်တယ်ဒါကြောင့်မလို့အဲ့လိုမျိုးစိုးရင်စိတ်မဖြစ်အောင်လို့ အင်တာဗ e e ျူးမဖြေခင်တော့လက္ခဏာပထမအောင်ဆုံးတွေ့မယ့်သူနဲ့မတွေ့ခင်တော့လက္ခဏာအင်တာဗျူးမဖြေခင်ဆိုရင်အင်တာဗျူးမဖြေခင်မှာအဲခုလိုမျိုးပေါ့နော်ကျမတို့ပြောနေလို့မြင်အင်တာဗျူးမှာဒီမင်းခွန်းနဲ့ဒီမင်းခွန်းနဲ့မေးတဲ့လောကြောင့်ဒီမင်းခွန်းနဲ့သေသေချာချာဖြေနေအောင်လို့အဲပယ်ကော်မစ် PC နဲ့ပေါ့နော်ပြင်ဆင်နေလေ့ကျင့်နေဒီလိုမျိုးလုံချင်းအပြည့်အင်တာဗျူးတွေမှာစိတ်မလုံရှာအောင်လို့ကိုဘတာကိုစူးစားတယ်ကိုကိုဘတာကိုစူးစားပြီးတော့ပြုပြင်နေတယ်ဆိုတော့အထီးပြောနိုင်ရမယ်နော် now อานาตะเตดูปอเนาะอานัตตะเตดูဆိုရင်လည်းပဲဒီအာနာပြီးတော့ဒီအာနာရဲ့ကိစ္စကဘယ်လိုဆိုးချိုးဖြစ်ပေါ်စီလဲဆိုတာကိုပုံပေါ်ပြောဖို့လိုအပ်မယ်လို့ထင်တယ်။အဲကြောင့်မလို့အာနာတွေအာနာပြီးတော့သူများကိစ္စတွေကြီးလိုက်လှုပ်ပေးနေတယ်ဆိုတာတကူတဲနဲ့ကပုံမပေါ်ဘူး။အဲ့လိုမျိုးသူများကိစ္စတွေကိုလိုက်လှုပ်ပေးနေခြင်းအားဖြင့်ကိုယ်မှာဘယ်လိုဟိုပေါ့เนาะဒုက္ခဖြစ်စေလေအခက်အခဲဖြစ်စေတဲ့အထည်ပြောဖို့လိုအပ်တယ်။ ဒါကြောင့်မလို့ကျွန်တော်ကအားနာတယ်လို့သူများကကျွန်တော်ကိုအကူအညီတောင်းလာရင်ကျွန်တော်အဲ့ဒါလေးကိုလိုက်ကူညီပေးမိတယ်။အဲ့လိုလိုက်ပြီးအကူအညီပေးခြင်းအပြင်ကိုယ်ရေဟိုအင်ဂျာလိုရမှကိစ္စတော့၎င်းဘောနော်။ဒါမှမဟုတ်အတန်းတော့တက်ရမှကိစ္စတော့၎င်း။ဒါမျိုးတွေကိုမလုပ်နိုင်မင်းနေပြက်ွက်မှီတယ်။ဆိုရင်ဒါအားနေချက်ဖြစ်တယ်။ဒီအထိပြောရမယ်။အဲဘလို့ပြပြောင်းလဲလဲဆိုတဲ့နေရမှာ။နောက်ဆိုရင်ကျွန်တော်ကတငေချင်းကကျွန်တော်ကိုအကူအညီတောင်းလာခဲ့ရင် เออเจนท์เนี่ยสเกจดูอิงซิซีบาเลยป่ะเนาะเจนท์เนี่ยสเกจดูซิซีပြီးတော့ကျွန်တော်မှာစကေဂျူးကဥမာဒီနေ့မှာဓာတ်လောရမှာဆိုရင်စကေဂျူးတွေရှိနေရင်တကယ်ကြီးရဲတောင်းဆိုလာတာကိုအဲဘယ်လိုခေါ်လဲအာနာဆောင်နေပြင်းညင်းလိုက်တယ်ပေါ့ဒါမို့ယင်းတကယ်ကြီးကိုငါတော့ဒီနေ့မှာမအားဘူးဒီနေ့ဆိုရင်တော့គूंญီလုပ်ရတယ်ဆောက်တဲ့ပြင်းပေါ့เนาะတကယ်ကြီး ਨੇ ပြန်ပြီးတော့ညှိနိုင်ပါတယ်တော့လောက်ကောင်းပေါ့เนาะဒီထိပြောပြီးမှကိုယ်ရဲအာနေချက်ကိုအခုလောပုံစံမျိုးပေါ့เนาะပြုပြင်ပြောင်းလဲနေပါတယ်လို့ပြောရင် ပို့ပြီးတော့កောင်းပါတယ်ဆိုတော့អានិជ្ជៈဆိုတာកマイナスទៅဖြစ်သွားတယ်តទលីពេលกูก็ဒီអានិជ្ជៈကို cover លុបពួកឲ្យដែរដូចលိုမျိုး調査နေបាទដែរဆိုတော့ ꦧ ញ្ញមកបើជាវិញ interview សិទ្ធិទゥយេទីសេចតேមកលើពេលអានិជ្ជៈដែរឈីដែរដូចវិញဒီអានិជ្ជៈကိုกูវត្តកូទីពីទៅပြုတ်វិញយ៉ាងលើពួកឲ្យ調査နေទゥទីយកភេទបាឡាဆိုတော့ឯកောင်းនេះមកចាំមកဖြစ်ပါတယ်ដូច្នេះနောက် sett dwell នេះនេះលីဒီអានិជ្ជៈមកមិនបើទីនេកិសាលីនេះគឺទីមកទៅឆែភូទុតនេះញាក់ໄວពីជិនមកដែរទី เออฉน่อยอานิจจังก็ไม่เนซ้อซ้อมมาถ่าနိုင်ဘူးတော့ฉน่อยอานิจจังကအဲခနာကိုသိတာတော့အဲစတ်တပြင်ပေါ့เนาะနောက်ရှိတေးတယ်အဲฉน่อยอานิจจังကငါအစိမစားနိုင်ဘူးဆာရှိမိလို့ဘာလို့မစားနိုင်ဘူးလို့နောက်အလေးအပြစ်မမနိုင်ဘူးလို့အဲစတ်တပြင်ပေါ့เนาะအဲ့ဒါလည်းပဲအာနေ็จတော့ဖြစ်ကောင်းဖြစ်တယ် တော်လေးပဲအင်တာဗျူးမှမပြောသိတဲ့စကားလေးဖြစ်တယ်။ဒီတမယိုးကြာဖြင့်စဉ်းစားရင်မင်းစောစောမထနိုင်ဘူးလို့ပါတယ်။ဆိုတော့ကဝိရိယထားပြီးတော့မင်းစောစောထနိုင်အောင်ကြိုးစားရင်ဒါထနိုင်တာပဲဟုတ်ဘူးလား။ဆိုတော့အဲ့ဒါကလေအာနေချက်နေနဲ့မပြောသိဘူးလို့ထင်တယ်။နောက်ခဏကိုတေးတာတို့ပါတယ်။ဂျာတော့အမောမခံနိုင်ဘူးလို့ပါတယ်။ဂျာတော့ဆိုတော့ဒီကိစ္စတွေကြတော့လေအေပြောဖို့မလိုဘူးလားလို့ကျွန်တော်ထင်တယ်။ဂျပန်လုပ်ငန်းခွင်တွေမှာကတော့လေများသောအားဖြင့်တော့ပြစ်မှန်းနေအလှကြိုးပြီးပြောလိုက်အောင်မယ်။ 냐သမ아ဖြင့်တော့ဒီတက္ကသီကိနို레벨 දී ပြောရမယ်ဆိုရင်တော့ဒီအခြေခံလောက်သားပဲဝါကာပဲဖြစ်တယ်ဝါကာပဲဖြစ်တဲ့တကြောင်မလို့ဘာဒီလုပ်ငန်းခွင်ထဲမှာအလေးပြမအားတာမျိုးတို့အဲဒါမျိုးကတော့လေရှိကောင်းရှိတတ်တယ်ဟိုကိုကကိုယ်လည်းစဉ်းစားကြင့်ကြိမ်ပါအဲ့လိုမျိုးအပင်မခံနိုင်ဘူးလို့အလေးပြမမခံနိုင်ဘူးမင်းဆော့ဆော့မထနိုင်ဘူးလို့ဒီလိုမျိုးကိုယ့်ရဲ့ဒီဟိုပင်ကိုပေါ့နော်ပင်ကိုအမူချင်းအဲ့လိုမျိုးရှိနေရဆိုရင်တော့ဂျပန်မှာအလုပ်လုပ်ဖို့ကနင်းနေခက်ရည်မယ်ဆိုတာကိုကို့ဘာသာကိုယ်လည်းပြန်ပြီးတော့သုံးသပ်ကြည့်ပါ နောက်တစ်ခုလေးဟောာဒီအားနှက်ချက်ထဲမှာလေးအားနာတတ်တာပေါ့နော်ခုနကပြောရယ်အန်ယောဆူတူအရှင်းမှာကျမပြောခဲ့တယ်အဲ့လိုအားနာတတ်ပြီးတော့လူလိန်ခံရတာပေါ့နော်အားနာတတ်ပြီးတော့ငွေကြေးအကောင့်ကိုလိန်သွားတာအတော့အလုပ်ထဲမှာကိုကသူများအလိန်ခံရတာအဲ့ဒါဟာလည်းမပြောတင့်ဘူးလို့ထင်တယ်ဒီခုနကပြောလို့ပဲအားနာတာတော့အားနာတာပဲဒါပေမဲ့လူလိန်ခံလောက်တဲ့အဲ့ဒီအားနာတယ်ဆိုတာကဒီမြန်မာလူမျိုးပြောရင်တော့လေအဲတဘောောက်နေပေါ့လေအားနာတတ်တယ်ပေါ့ ဂျပန်ယူဆမှာကြာတော့လေအဲ့ဒီဥစ္စာကဘယ်လိုခေါ်မလဲနှုံလွအလုံနဲ့လို့ခေါ်မလားတမှန်ပင်ကိုညင်ညံ့သွေးမရှိဘူးလို့လေယူဆတက်ကြတယ်ဆိုတော့တောက်လူးလင်ခံရတယ်ဆိုတော့ဟိုတိတ်ပြီးတော့ဟိုကိုယ့်ရဲ့အာဏာချက်အနေနဲ့မပြောတာကောက်မယ်လို့အဲကျမတို့ထင်ပါတယ် ဆိုရင်အာတာကျဲအာနေကျဲပေါ့နော်ဒီနေ့အဲ့ဒါအတိအကျပြောသွားတာဖြစ်တဲ့ကြောင့်မလို့အာတာကျဲအာနေကျဲเนี่ยပတ်သက်ပြီးတော့အဲစဉ်းစားတတ်မယ်လို့ထင်ပါတယ်။ဘာလို့ပြောသိနေဘာလို့မပြောသိဘူးဆိုတာလည်းပြေဝေခွဲတတ်မယ်လို့ထင်ပါတယ်။အခုကျွန်မဒီထည့်ရှင်းပြသွားတဲ့အထိပေါ့နော်နားထောင်ကြနေလေဆိုရင်တခါလေးကြောက်တော့လေကိုယ့်ရေအာတာကျဲကိုယ့်ရေအာနေကျဲပေါ့နော်ကာကံရှင်ကိုယ်တိုင်ဖြစ်နေအတွက်ကြောင့်မလို့ဘာလို့ပြောမှန်းမသိဝေကွဲမရဖြစ်တတ်တယ်။အဲ့ဒီခါမျိုးကြရင် นิดาโซวดော်၎င်းอเมโยดော်၎င်းมีจิบาอเมนโซรากูเนอนีกะซองရှိတယ်လေ đáo โมยလည်းပဲกูเนอนีกะซองရှိတယ်ตังเงินจีนုံတော်၎င်းมีจิบางาကဘလိုကိစ္စမျိုးတွေမှာအားသာပြီးတော့ဘယ်ကိစ္စဆိုရင်ငါကနင်းနှင်းအာနိမ့်တက်လေဆိုတော့မျိုးဘေးရသူကိုมีจีนရင်လည်းပဲပို့ပြီးတော့အဲစင်စားရဘူလွေတယ်ပေါ့နော် तू ကအဲနင်းကဘလိုပြန်ကောင်လဲဖော်ရွေတယ်ပေါ့နော်အဲဘသူနဲ့မဆိုရင်ပထမဆုံးတွေ့တဲ့သူနဲ့တည်းပဲနင်းက เอ่อเปโลคอมเน่처조몸이스가벼더데다래아다เจตตคุ베네아이놈아다เจตตคุဖြစ်တယ်ဆိုရင်ကိုကအဲ့ဒါကိုအခြေခံပြီးတော့ဒါနဲ့ပတ်သက်တဲ့ story လေးကိုမှမဘာစီလဲဆိုတော့ဟုတ်ထက်စင်ပေါ်เนาะစင်စားကြည့်ပါဒါဆိုရင်꽌ရဲ့အကြောင်းပေါ်เนาะတကယ်꽌ရဲ့အစ်စ်အမှန်အာတာเจအာနေเจဆိုတော့ထွက်လာပါလိမ့်မယ်เนาะဒီနေ့အစီအစဉ်ကိုတော့ဒီမှာပဲအဆုံးသတ်ပါမယ်ဆောင်းနေအထိကြည့်ပြရတဲ့အတွက်ကြောင့်မလို့ကျေးဇူးများကြီးတင်ပါတယ်เนาะဘိုင်ဘိုင်